One, two, bar. Fight over, for Iba.
Fight over. Where are you go? Play. Hello, hello. Hmm? Chow, this is Joe. This is Joe. Arab, yeah. Lady, yeah. Fight over. Fight over. China. Hmm. Yeah, you will be here. Play. ไปบ่วันนี้มากวยบ่เลยอ๋อไปบ่ไอ้ไปบ่กูว่ามันต้อนเลยกูไม่รู้มันเลิกมึงเลิกตัวอ่าได้ได้อ่ะไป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 อ่
好嘛你啊，过来打牌啊，我前面叫啊，喏。好，过来不？来一份。好，过来不？来一份。过来，过来。哎呀，我过来。过来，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 过来
ဟုတ်တယ်ဦးဇမားပြောလိုက်ဦးဇမားပြောလိုက်တယ်ဖုန်းကကြပါဖုန်းကလွတ်ကြပါ2ဘာ2ရေးပြီးတော့ဟုတ်ပါ97 97မှာလက်ဆက်မှာဟာကကိုချောက်လိုက်လက်ဆက်မလားလက်ဆက်မလားရာလူဟယ်လိုဆက်ရင်တော့ဟုတ်ကဲ့ပါကောင်းမင်းခန့်ရာလူဟယ်ဟိုတော့ဟိုအရှက်ဈေးခွက်ကြီးကပေးရတော့Last seven miles. Seven, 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 seven
Left seven more. Seven level. No, I'm gonna pay you last year. Let me go. You know you share job, no? Share ba. Oh, go on, boy. What? Hey, leba. Yeah, you are. Hey. Camilla. Leba. Love one more. Only not the essay. Love one. Come on. One number. Yeah, I'm sorry. Hey! Come on, you got two letters of it. No boy, she did that. She didn't see my one, no? She didn't see you walk. Let two bar. Oh, God, my God, you got nation abroad, huh? Hello, not okay. But she's doing it now. Not okay. Come on, 1-2. Two, ma. Quite good. Go, ma. Bad, no. Who's on it, ma? One two bar.
်တယ်လောပါတယ်ဒူဝမ်းမှာတူဝမ်းပါဗျာနော်မတမတက်ကမှာတဲနည်းနည်းလောပါတယ်ဗျာနော်ဘာထရတော့စာမင်းလေးတလိရဲ့ဗျာအေးလောက်ထားရောကာရာမင်းရပါကာရာပါကွာတကားမစကားမပြဘူးဘေလာနေနဲ့စော့မှာပဲအတန်ထွက်ကြတော့ဟဲ့ဟုတ်ကဲ့ကိုဝင်ကောင်းရင်နော်ဒူဩဘာတဲ့မင်းသားလေးကလပ်ဖြစ်တဲ့အတွက်မင်းသားလေးကလပ်ကလူတွေနဲ့တွေ့ခတ်တာပါတူတက်ပါနဲ့ခဏကိုကြီးတွေရောပါနေတယ်ဘေးကနေလာတော့မှာပြရတယ်ခဏကိုကြီးကတော့သွက်တယ်ပါဘေးတိတ်တိတ်တိတ်ရဲ့ဇီကွက်ကိုကြောက်နေတယ်မင်းသားလေးကလပ်မှာလူမရှိပါဘူးနော်ခွေးရဲ့တရဲရဲ့ဇီကွက်ရဲ့ညာဘယ်လိုလဲအမီတဲ့ခိုင်းရဖို့ရမမီလေးနော်ခိုးရတေးထတာတေးထတာကောင်းနေနေမှာကိုလောက်ကုန်လာချရဲလားပါသာ okay ပါသာ okay မင်းလားဘာကိုကြီးအော်လေးနေမှာတူနေတယ်ပါသာ okay ဟင်ပါသာ okay ဟာအဲ့ဒါရဲ့မိုက်ဝါးနော်ဟုတ်ခိုးနေရတူလားဦးနေနေတောင်းတောင်းလေဘုန်းတော်ပါသာတိုင်းမပါတော့ဘူး။တိုင်းဘူးကျူအောင်မ။တိုင်းဘူးကျူရတယ်ပြော။ကြာဆက်ဆက်ကြာ။ဘုံဝင်တော့ကျွန်တော်တို့အစားပြေဖို့ကလွယ်လာလို့။အဲဝင်ရတယ်တုံတုံဖြစ်ဖြစ်ပြီလား။ဖြစ်ပြီ။ဟုတ်ပြီဖြစ်ပြီ။စိတ်ကြီးစိတ်ကြီးကျော်ရတာ။ဘုန်းကြီးလူတွေကိုကြီးကြီးကျော်ရတာ။ဘုရားမမဖြူပြောရတာ။ကနတူတူပွဲကကိုအထွတ်နိုင်သွားပါနော်ဟုတ်သူကကနကိုအထွတ်နိုင်သွားပါရဲ့15မှ14 13မှလာကိုအောင်လေးဟုတ်တယ်နော်ပရိသတ်တွေလက်ခုပ်တီးပြီးအားပေးနေပါပြီကမတူပါပဲနော်ဟုတ်တူပါမျိုးလေးနဲ့ကြောင်းတိုက်ပွဲပဲရှိသေးလားတဲ့ဘယ်လောက်ရှိမလဲအဲ့ဒါမသိဘူးမျိုးလေးကြောင်းတိုက်ကမန္တလေးမှာပဲနော်တူဟုတ်ပါသမင်းစားလက်မှတ်ရရှိပါရနော်မင်းသားလေးကလပ်ကတော့ရာယူပါတူဟုတ်ပါကွာထဲစားပြီဟေးဒါလေးလည်းဘယ်လိုလဲဒီဟောပါလေကြီးဘဘူးလဲဈေးကွက်လားဟောသူ့ဘာသူဘဘူးတောင်လုံးထောင်မဲ့တော့မသိတဲ့ဟာသူအလဲပဲမြောက်လိုက်တာဟုတ်ပါဟောပါဟောပါဟုတ်တူပါဟေးတိုင်းတော့ဘယ်ရောက်ပါလဲတိုင်းတော့တောင်ကိုရောက်ပါလေတူဟုတ်ပါជីတာပွဲတော်မရှိတာជីတာဈီကုန်းမှာပါဈီကုန်းမှာဟ
ဟုတ်တူပါစီကွက်ကြီးကောင်းလေရောနော်တလုံးလုံးသေးကြတယ်မရှင်နေဘရောနှိုက်ကောကျေးစားဘရောပြည့်တယ်လေဟုတ်တယ်နော်ကိုစီကွက်ရရှိရနေကာပြီးတော့ကျွန်တော်ဖုန်းတွေလာမမှန်တာပါဗျာအဲ့လိုတာချင်းလေးတွေကထုတ်တာမတရားဘူးအဲ့ဒီညာနဲ့ဆက်စပ်နေတာဟုတ်ပါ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